အဲ့နေ့ကကျွန်တော်ဒီ G1 နဲ့အစားပြဿနာတွေတက်တယ်တက်ပြီးတော့နောက်ဆုံးကျွန်တော်အဆောင်ပြန်ရောက်တဲ့ချိန်မှာကျွန်တော်ကလုံးဝကျွန်တော်ရတိပြတ်ဆုံးဖြတ်လိုက်တာမာမနေတော့ဘူးကျောင်းဆန္ဒပြဟာဆန္ဒပြတဲ့ဖြစ်စဉ်တွေအများကြီးဖြစ်လာတဲ့အချိန်မှာဒါနေပြည်တော်လိုနေရာမျိုးမှာပေါ့နော်ဒါအများသွဲခိုင်ပေါ့ဒါစစ်တပ်ကဒီလိုမျိုးကြီးအဲဥကောင်းအောင်ချိန်ရွယ်ပြီးတော့ပစ်ခတ်လိုက်တယ်ဆိုတဲ့ဟာမျိုးတွေသိရတဲ့ဟာကြတော့အဲကျွန်တော်တို့ကအဲ့ဟာတွေနဲ့ဝေးကွာနေအဲ့အချိန်မှာကျွန်တော်အမျိုးသမီးအပြင်မှာနေတက်ပြင်မှာပဲနေဘယ်တော့မှတက်ထဲမနေဘူးပေါ့နော်အဲ့တော့ तू ကအပြင်ကဖြစ်အမှန်နေကို तू ကကျွန်တော်ကိုလှမ်းလှမ်းပြောပြပြောပြတဲ့အချိန်မှာအဲ့လိုပေါ့နော်စစ်တပ်ကဒီလိုကြီးလုပ်နေတယ်ဆိုကျွန်တော်မယုံဘူးမယုံဘူးဆိုတာလည်းတခြားကြောင့်မဟုတ်ဘူးเนาะဟိုကျွန်တော်တို့ brainwash တွေလောက်ခံထားရတယ်ပြီးတော့ကျွန်တော်တို့ကကျွန်တော်တို့စိတ်နဲ့နှိုင်းနေပါတော့ငါဆိုရင်ဘယ်တော့မှပြည်သူကိုလုံးဝမဟုတ်ဘူးဆိုတဲ့စိတ်ကကျွန်တော်ကအများကြီးရှိတော့ကြတော့ချားကောင်နေလည်းမလုံးလောက်ဘူးလို့ကျွန်တော်ကအဲ့ချိန်မှာထင်ထားခဲ့တာအဓိကတော့ water mind တွေပါเนาะအဲဒီ brainwash တွေလောက်ခံထားရတာကြောင့်မလို့ကျွန်တော်တို့အမှန်ဝမြင်နိုင်ဘူးပါဗျာတကယ်အမှန်တရားကြီးလာပြောပြရဲဆိုရင်တော့မှပဲလက်မခံနိုင်ဘူးအဲကျွန်တော်တို့အဲ့လိုလင်မယားချင်းကြားထဲမှာပါအဲ့လိုတွေဖြစ်တာပါเนาะဖြစ်တော့ तू ကနောက်ဆုံးအရန်နေ तू ကစိတ်ဆိုးတယ်ပေါ့နော်ဒီထဲမှာဆက်နေနေလို့အဲ तू ကကျွန်တော်ကိုထွက်ဖို့အတွက်ကိုပြောတယ်ကျွန်တော်ကကြောက်လဲငါမှမဟုတ်တာမလုပ်တာအဲ့လိုမျိုးရုံးမှလုပ်တဲ့ထဲမှာငါမပါဘူးဆိုတဲ့ပုံစံမျိုးနဲ့ပေါ့နော်အဲဒါမဲ့လည်းဒါကျွန်တော်အလုံးသိပါတယ်ဒီပုံမှာ29ရက်နေမှာပေါ့နော်ဒါဖြစ်သွားတယ်မတ်ရွှေမြင့်ကိစ္စမှာတော့ကျွန်တော်လုံးဝကျွန်တော်မျက်စိရှိမှလည်းမြင်ရတယ်လို့ကျွန်တော်ကိုယ်တိုင်လည်းဒီဟာနဲ့ပတ်သက်လို့လုံးဝကြေကွဲတယ်ပေါ့နော်ကြေကွဲလုံးဝမကြိုက်ဘူးဒါမျိုးပုံစံမျိုးကြီးမဖြစ်စေချင်ဘူးပေါ့နော်အဲ့ဒီကကျွန်တော်ဒီ G1 နဲ့အစားပြဿနာကြီးတက်တယ်တက်ပြီးတော့နောက်ဆုံးကျွန်တော်အဆောင်ပြန်ရောက်တဲ့ချိန်မှာကျွန်တော်ကလုံးဝကျွန်တော်ရတိပြတ်ဆုံးဖြတ်လိုက်တာငါမနေတော့ဘူးငါဒီလိုမျိုးရုံမာတဲ့ဒါရုံညံ့တဲ့အဖွဲ့အစည်းထဲမှာငါမနေတော့ဘူးပေါ့နော်ငါတို့ကောင်မျိုးကဒီလိုအဖွဲ့အစည်းမျိုးထဲမှာနေရမယ့်ကောင်မဟုတ်ဘူးဆိုပြီးတော့ကျွန်တော်အများလုံးဝဆုံးဖြတ်ချက်ချလိုက်မိတယ်ချလိုက်မိတဲ့ချိန်မှာကျွန်တော်ဘာလို့လွတ်လွတ်မှမသိသေးဘူးမန်နေဂျာကပြောရတယ်အဲအဲ့ဟာပဲချမိတယ်ဒါပေမဲ့မနေဘူးဆိုပြီးတော့ဆုံးဖြတ်ချက်ချပြီးမနေအောင်ထွက်လို့ရအောင်ဘယ်လိုလုပ်မလဲဆိုတော့ဒါမျိုးကကျွန်တော်မှမရှိသေးဘူးမစဉ်းစားရသေးဘူး။အဲအချိန်မှာပဲကျွန်တော်ဒီမှာရှိရကျွန်တော်ရေဝရေပဲတွေပေါ့နော်။အဲကျွန်တော်လည်းအတူတူနေတဲ့ဒီတက်စုကဒါစစ်သားတွေကိုပြောပြတယ်ပေါ့နော်။အဲပြောရရင်တော့အမှန်တော့ရင်ဖွင့်လိုက်တဲ့ပုံစံမျိုးပဲ။ဟျောင်းလို့ငါမင်းတို့စစ်တဲ့ကြီးအောင်ငါနေချင်တော့ဘူးကွာပေါ့နော်။ဒါဒီလိုမျိုးအလုပ်တင်ကမကြိုက်ဘူးကွာပေါ့နော်။ငါဒါမျိုးကြီးတွေငါမလုပ်နိုင်ဘူး။ငါလုပ်လဲငါ့ကိုခိုင်းလာရင်လည်းအဆင်ပြေမှာမဟုတ်ဘူးပေါ့နော်။အဲ့တော့ငါမနေချင်တော့ဘူးငါလစ်တော်မယ်ဆိုတဲ့ပုံစံမျိုးကျွန်တော်ကဒါသမန်ငါရှန်ငါပုံစံမျိုးပြောလိုက်တာပေါ့နော်ပြောလိုက်တော့ကျွန်တော်အဖွဲကဘာပြောလဲဆိုတော့သူတို့အတီပေါက်ကြီးပြန်ပြောအောင်နော်ဟာဟုတ်တယ်ဘွေးဝင်းနဲ့ဒီစစ်တပ်နဲ့မကြိုက်ဘူးပေါ့နော်အဲကြောင့်ဘွေးပြေးဘွေးလက်တော့ပေါ့နော်ကျွန်တော်ဘာကူညီပေးရမလဲဆိုဟာကျွန်တော်အဲ့မှာကျွန်တော်မျက်လုံးနဲ့အယောင်လက်သွားပေါ့နော်အာဒီကောင်တွေကတကယ်များပြောနေရလားဟိုအဲ့နဲ့ဆက်ပြီးတော့နည်းနည်းတီးခေါက်ကြည့်ရချင်းမှာတကယ်ကိုဒီကောင်တွေကလိုလိုလားလားနဲ့ပြောနေကိုကောင်တွေကအာသွားဘွေးကျွန်တော်ဘာလုပ်ပြရမလဲအာအဲ့မှာကျွန်တော်စာဗီစီမံတော့တာပေါ့နော်အာပစ္စည်းတွေဘလို့ရွှေ့မယ်ဘလို့တဲထုံးမယ်အဲသူတို့ကအစပါเนาะဘွေဘဲအင်းကိုပို့ပေးရမယ်ဘသူစီကိုပို့ပေးရမယ်အဲတော့ကြောင့်ပြီးရင်ကျွန်တော်ထွက်လာပြီဆိုတဲ့အချိန်မှာလည်းအဲသူတို့ကထွက်လို့ရအောင်ပါเนาะနီလာမျိုးစုံနဲ့လောက်အဲညာကြီးမှာပဲကျွန်တော်ညာတကောင်ကြုံမှာပါเนาะကျွန်တော်ကအပြင်ကနေမှာအထဲကိုပြောင်းဝင်တာအထဲကိုပြောင်းဝင်တာဘာလို့လဲဆိုတော့ကျွန်တော်မနက်မိုးလင်းရင်အထဲကိုပြောင်းဝင်ရမယ်ဒါပေမဲ့မနက်မိုးလင်းမှပြောင်းဝင်နေဆိုရင်ကျွန်တော်ထွက်ဖို့အခွင့်အရေးမရှိတော့အဲအကြောင်းကျွန်တော်ဘလို့လောက်ရလဲဆိုတော့ဘာလို့ပြောင်းဝင်လဲဒါညာတကောင်လောက်ကြီးမှာပြောင်းဝင်တာအာအင်တာတက်ရှင်လို့ဘာညာပြောပြီးတော့ပြန်ဝင်ပြီးတော့အဲ့တက်သေးကိုဝင်ပြီးတော့ကျွန်တော်ခန်းထဲမှာကျွန်တော်နေတယ်အဲကျွန်တော်တက်ဖွဲ့ကအဲကျွန်တော်မပါဘဲနဲ့ပေါ့နော်မနေ့အစောပိုင်းမှာသူတို့ပြန်ဝင်လာပြီးရတယ်ကျွန်တော်ကယ်ထုတ်ပြီးရောကယ်ထုတ်ပြီးရဆိုတာကျွန်တော်ခေါ်ပြီးရတယ်အမှန်ကတော့ပုံမှန်ဆိုရင်ရိတ်တာကိုကျွန်တော်လိုက်ပို့တယ်ပေါ့နော်ဒါပေမဲ့အမှန်တကယ်လိုက်ပို့တဲ့အချိန်ကအဲ့အချိန်မဟုတ်အဲကျွန်တော်ကအရှိမကြိုပြီးတော့ကျွန်တော်ရောက်နေပြီးသားအဲဒါတောင်းဝင်ပြီးလို့ပြန်ပို့တဲ့ပုံစံမျိုးနဲ့အမှန်တကယ်ကျွန်တော်ပြန်ခေါ်ထုတ်သွားအဲခေါ်ထုတ်သွားပြီးတော့ကျွန်တော်ဘာလုပ်ပြီးလဲဆိုတော့သူတို့ကိုယ်တိုင်ဒီတက်ကဒါအုတ်တိုင်းနေအဲပြီးရင်တန်စကားတွေအဲ့ဒါတွေကိုဒါဖြက်ဖောက်အဲအဲ့လိုမျိုးပေါ့နော်ဒါလူတကူစားပုံစံမျိုးထွက်လို့ရအောင်ဒီလှုပ်ပေးတာမျိုးရှိတယ်အဲကျွန်တော်အဝယ်စားလဲဖို့နေရာတွေအဝယ်စားတွေဒါအသင့်ပြင်ဆင်ပေးထားရရှိတယ်ပြီးရင်အဲအဖွဲ့တွေကအဲ့လိုပေါ့နော်အတွင်းကကူညီရတဲ့လူနဲ့အပြင်ကကူညီရတဲ့လူနဲ့အဲ့လိုမျိုးချိတ်ဆက်ပြီးတော့ကူညီရလည်းရှိတော့ကြာနောက်ဆုံးကျွန်တော်အပြင်ကိုထွက်နိုင်ခဲ့တယ်အဲထွက်နိုင်ခဲ့လုံးဝဘာမှမရိမ့်မိပဲနဲ့ပေါ့နော်တတောင်သက်တာနဲ့ပဲထွက်နိုင်ခဲ့တယ်အစီအပြေပြေနဲ့ပဲရှောမွေးနဲ့ပဲရောက်ခဲ့တယ်အဲ့အချိန်မှာကျွန်တော်ကိုပြည်သူလက်ထဲကိုထက်ပြီးရေပေါ့နော်အဲကျွန်တော်ကိုတကယ်ချစ်တဲ့ခင်နဲ့မိသားစုလို့ဒါချစ်ခင်နဲ့မိသားစုလို့ဖြစ်နေတဲ့သူတွေရှိတော့အဲ့သူတွေလက်ထဲကိုထည့်ပြီးရေအဲ့လူရဲ့ကျွန်တော်ဆက်ပြီးတော့ဆောင်းလျှောက်တယ်ဆောင်းလျှောက်တယ်ကျွန်တော်ဖွက်ထားပြီးတယ်လိုလေသိမ့်ရှိအကုန်ပြည့်စုံပေါ့နော်စားရတောက်ရအစအကုန်လုံးပေါ့နော်လုံခြုံရအစအကုန်လုံးကိုမကြောက်မရွံ့နဲ့ကျွန်တော်လက်ခံပြီးတော့
ထိန်းသိမ်းပြီးတော့ဖွက်ထားပြီးရပါတော့ပြီးတော့ကျွန်တော်နောက်ထပ်ကျွန်တော်အဲ့နေရာကနေပြီးတော့ရွှေ့ရအောင်မယ်ဆိုတဲ့အချိန်မှာလည်းတို့ကိုယ်တိုင်ပဲတကယ်ကိုဒါတို့ရဲ့သွေးသားရင်းတယောက်လွန်မြောက်ဖို့အတွက်လုပ်ပြီးရတဲ့အတိုင်းပဲပေါ့နော်တကယ်ကိုတန်ဆွဆန်များနဲ့ကုန်းတန်းရေတတန်းအဲ့လိုမျိုးပေါ့နော်အဲရှေ့ရနေပြီးတော့ရှေ့ကင်းနေနောက်ကင်းနေအဲ့လိုမျိုးကြီးနေဗျာအဲတို့ကိုယ်တိုင်ပဲဒါလိုက်ဖို့ပေးရမျိုးရရှိရဲအဲတကယ်ကိုပေါ့နော်အဲပြီးတော့ကျွန်တော်နောက်ဆုံးကျွန်တော်ခီးဆမ်းမဲ့နေရာပို့ပေးရကျွန်တော်သူများလက်ထဲထည့်ပေးရအောင်မယ်ဆိုတဲ့အချိန်မှာဆိုအဲ့လိုပေါ့ငေါက်ပြီးတော့ကျွန်တော်မုံမိုးပေးရအောင်နော်ငေါက်လို့ဆိုတော့တွားမဆန်ယူอ่ะဟာမယူဘူးဘာလို့ယူမလဲဒီလောက်ထိကုညင်ပြီးပြီဟာမဟုတ်ဘူးနေလမ်းမှာတောင်းอ่ะမာအမယူလို့ပြောဘူးငါကောင်းကောင်းလိုက်မယ်ဘာညာအဲ့အဲ့လိုမျိုးနဲ့ဟိုပေါ့နော်ကျွန်တော်လုံးဝမိသားစုလို့မိပါလို့ပေါ့နော်အဲ့လိုပုံစံမျိုးနဲ့ကုညင်ပြီးတော့ကဲထုတ်ပြရရှိတယ်ပေါ့နော်ပြီးတော့ကျတော့ကျွန်တော်ကိုလိုက်ပြီးတော့ရှာပြီးတော့အနေပြေးဖို့စူးစမ်းတဲ့အချိန်ပါလေဒီအဖွဲတွေကပဲကျွန်တော်ဖုန်းဆက်ပြီးတော့တတိပေးတယ်ဘိုးကြီးဘယ်နေရာလို့တော့သွားရှာနေပြီဘိုးကြီးအဲ့ဘက်ကမလာနဲ့အဲ့လိုမျိုးပေါ့နော်အဲပြီးရင်ကျွန်တော်ဖြစ်စဉ်ကိုမေးတဲ့အချိန်မှာအဲ့အဖွဲတွေအကုန်လုံးကဒါလင်လဲပြီးတော့ထွက်ဆိုပေးတယ်ပေါ့နော်ထွက်ဆိုပေးရဆိုတာမသိဘူးကျွန်တော်တို့လည်းဘာမှပြောလို့မရဘူးသူကဘိုးကြီးဖြစ်နေရအောင်ကျွန်တော်တို့ကဘာတိမှာလဲဘာတက်မှာလဲအဲ့လိုမျိုးပုံစံမျိုးဝိုင်းပြီးတော့ညင်ညင်ညွတ်ညွတ်ကြီးဒါဖုန်းဖီပေးကြတယ်ပေါ့နော်အခုလို့ပြောရတယ်ဆိုတာလေတကယ်တမ်းပြောရင်ပြောလို့ရတဲ့ချင်းနေဖြစ်သွားလို့ပြောပါပေါ့နော်အဲရှေ့ပိုင်းနားထောင်နေနေဒီကောင်ဖုန်းနေပြီလားဆိုပြီးတော့လည်းတွေးရင်တွေးနေလိမ့်မယ်ပေါ့နော်မဟုတ်ပါဘူးအဲ့ကျွန်တော်ကိုကူညီခဲ့တဲ့အဖွဲ့တွေကအခုဆိုမရှိရှာတော့ဘူးပေါ့နော်ချို့ဆိုလဲဒါကျွန်တော် CDN လောက်ဖို့ထုတ်နိုင်ခဲ့တဲ့သူတွေလည်းရှိသလိုချို့ဆိုလဲဒီကရှင်တိုက်ပွဲတွေမှာပေါ့နော်ကရှင်ဘက်မှာဖြစ်တဲ့တိုက်ပွဲတွေမှာတိုက်ပွဲကြွားသွားရှိတယ်ချို့လဲဒဏ်ရာရပြီးတော့ထွက်သွားကြရတဲ့အဖွဲ့တွေရှိတယ်အဲတချို့ကြတော့ခွင့်မပြက်ွက်တွေဖြစ်သွားတယ်ပေါ့နော်အဲအဲ့လိုမျိုးပုံစံမျိုးတွေဖြစ်သွားလို့ဒါမရှိကြတော့ဘူးဆိုတဲ့အချိန်မှသာကျွန်တော်အခုလိုမျိုးပြောရခြင်းဖြစ်တယ်ပေါ့နော်ဘလို့ပဲဖြစ်ဖြစ်ဒါကျွန်တော်တို့တော့တကယ်ကိုစွန်းစားကန်းကြီးတစ်ခုလိုပဲပေါ့နော်အဲကျွန်တော်ကြုံခဲ့သမျှထဲမှာလည်းဒါကတကယ်ကိုအမှတ်တရဖြစ်နေမဲ့အရာပေါ့နော်ကျွန်တော်ငရဲတွင်းထဲကနေလွတ်လာပြီးတော့ကျွန်တော်လူတယောက်ရဲ့ဘဝကိုပြင်းရဖို့အတွက်တကယ်အကူပြောင်းကာလတစ်ခုဖြစ်တယ်ဒါကတော့ကျွန်တော်ကြုံခဲ့ရတယ်တကယ်အမှတ်မရဖြစ်စေတဲ့အမှတ်တရဖြစ်ရလေးဖြစ်ပါလေဗျယေရှုတွေမှာလည်း